9, 8, 7, 6, 5, 4, 3, 2, 1. Happy December! Happy December! ကဲကျွန်တော်ကိုချိန်မှာမိမိရဲ့ရှိရနေကနေကိုချိန်မှာကျွန်တော်တင်းတော့ပါစတာရဲ့နှုတ်ကပတ်တော်ကိုအနည်းငယ်ဂျာနာရမှာဖြစ်ပါတယ်ကိုချိန်မှာကျွန်တော်အဲ့ဒီနှုတ်ကပတ်တော်ပြီးတဲ့နောက်ပိုင်းမှာပါစတာရဲ့ကောင်းချီးမင်္ဂလာပေးချမ်းဖြင့်ဒီညအစဉ်ကိုရောက်သိမှာဖြစ်ပါတယ်ကိုချိန်မှာအစဉ်အားလုံးကိုပါစတာလက်ထက်မှာအားလိုက်ပါတယ်ယေရှုနာမဖိတ်ခေါ်ပါတယ်အင်း ကျေးဇူးတင်ပါတယ်ဘုရားဖျားရဲ့နာမတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့အိမ်ကနေဖြစ်တော်လေညအနေငယ်နှုတ်ကပတ်တော်အဖြစ်တော့ပါဝင်ခွင့်ရတာတကယ်ကျေးဇူးတော်ချီးမွမ်းပါတယ်လို့ကျွန်တော်တို့စကရင်ကသာသေးတယ်ဖုန်းနဲ့စကရင်လုတ်တဲ့ခါကျတော့မလုတ်ဖြစ်တဲ့ခါမှာထိုင်ပြီးတော့ပဲကျွန်တော်တို့ချီးမွမ်းတာဖြစ်ပါတယ်အကြည့်ရမတည့်ရင်ကျွန်တော်တို့ နေရမှာမဟုတ်ဘူးဒါကြောင့်မို့လို့ဖုန်းထိပ်ကနေပဲစကရင်တက်တက်လေးနဲ့ပါဝင်ဖြစ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ ကပ္ပဥ္ဇံခန့်ချစ်တိအပိုင်ငယ်31ဖြစ်ပါတယ်ဆိုတော့ဈန်းစာရှိရင်တော့ခဏလို့ကြည်လို့ရပါတယ်ကပ္ပဥ္ဇံခန့်ချစ်တိအပိုင်ငယ်31ဖြစ်ပါတယ်ဘုရားသခင်သည်မိမိဖန်ဆင်းသမျှသောအရာတို့ကိုကြည့်ရှုလင်အလွန်ကောင်းသည်ကိုမြင်တော်မူ၍ညဦးနှင့်နာနဲ့တီပထမဆိုရင်စတ္တမရဲ့ဖြစ်လေ၏ပြန်ဖတ်ပါမယ်ဘုရားသခင်သည် မိမိဖန်ဆင်းတော်မူသမျှသောအရာတို့ကိုကြည့်ရှုလင်အလွန်ကောင်းသည်ကိုမြင်တော်မူ၍ညဦးနှင့်နာနဲ့သည်စတ္တမနေဖြစ်လေ၏ဖခင်ကကျွန်တော်တို့ကောင်းကင်နှင့်မြေကြီးဖန်ဆင်းတဲ့အခါမှာနောက်ဆုံးအပိုင်ငယ်30မှာအလွန်ကောင်းသည်ကိုမြင်တော်မူ၏It was very good လို့ပြော တယ်မကောင်းဘူးလို့ဘုရားသခင်မပြောပါဘူးဆိုတော့ဖခင်ဖန်ဆင်းတဲ့အခါမှာမကောင်းတဲ့အရာတွေကို မဖန်ဆင်းတဲ့ဘူးသူဖန်ဆင်းတဲ့မြတ်အရာအားလုံးကပထမနဲ့ဒုတိယနဲ့ကနေစပြီးတော့နောက်ဆုံးစတ္တမနဲ့ဒီသူဖန်ဆင်းတဲ့ခါမှာအရာအားလုံးကကောင်းတယ်လို့ပြောတယ်မကောင်းတာတစ်ခုမှမရှိဘူးเนาะမကောင်းတာကကျွန်တော်တို့ဖြစ်တယ်နောက်တစ်ခုအခြေပြုချမ်းချင်းအနေနဲ့သူကဆင်ခြင်ဖို့ကတော့ဒေသနာကြံခန့်ချစ်တိဖြစ်ပါတယ် เดตนาจังขันจิตติอปัญญ์9กะเน7ติผัดပါเมရှင်ဖြစ်ပူသောအမှုအရာတို့ကိုမေးလျော့တတ်၏နှုတ်ဖြစ်လက်တန်းသောအမှုအရာတို့ကိုလေထိုအမှုအရာနှောက်၌ဖြစ်လက်တန်းသောသူတို့သည်မေးလျော့ကြလိမ့်မည် နောက်အပိုင်ငယ်9ကိုပြန်ကြည့်ပါမယ်9ကနဲ့6ခွန်တိပေါ့နော်နေလဲထွက်လဲဝင်လဲထွက်ရရဲသူတပံပြေးလဲတောင်လန်းသူလိုက်ရဲတပံမြောင်းလန်းသူပြန်လေတက်ဤလေတီလေအစင်သွားရဲလေပြီးတော့ရဲသူတပံပြန်ရဲလေပြန်တက်ဤခတ်သိန်းသူမြတ်တို့ဒီပင်လင်ထက်သူရောက်ကြဤသူတော်လေပင်လင်ဒီမပြိတဲ့ ညည်ရည်တီစီထွေရရည်သူတပံပြန်သွားတတ်၏ခတ်သိန်းသောအရာတို့သည်လူမပြောနိုင်အောင်ပင်ပန်းခြင်းနှင့်ရှင်ကြ၏မျက်စီသည်မြေရွက်မကုန်တဲ့နားသည်လည်းကြားရွက်မဝတဲ့ဖြစ်ပူးသောအရာတို့သည်ဖြစ်လက်တန်းသောအရာနှင့်တူ၏ယခုပြုသောအမှုသည်ပြုလက်တန်းသောအမှုအရာမရှိကြည့်ပါအသည့်ဖြစ်၏ဟုဆိုသောအရာ
အမှုအရာသက်ဆုံးတစ်ခုရှိတယ်လို့ထောအမှုအရာဒီငါတို့အရင်ရှေ့ကာလနဲ့ဖြစ်မှုပြီးဖတ်သွားတဲ့နှုတ်ပတ်တော်ကိုမှဖျက်ရှင်သားရဲ့ကောင်းချီးပေးပါစေ။ဆိုတော့ဒီညအစီအစဉ်ကိုစုတောင်းဆက်ကပ်ပေးဖို့ကျွန်တော်ရဲ့မမွေမေကိုအခုစာဖိတ်ခေါ်ပါတယ်လို့ဆိုတော့အရင်ဆုံးဆက်ကပ်စုတောင်းခြင်းနဲ့စပြုကြရအောင်နော်။အလုံးစုတောင်းကြပါစို့။ဟာလေလုယာမေတ္တာမှုရှိအပ်ပါဘုရားယေရှုသည်နေကိုရရှိတရားယေရှုကိုယူနာတော်ယနေ့ကိုရချစ်တော်သားသမီးတို့ပေါ်မှာကြီးမားလှုပ်လှောက်လေရှိပါတယ်ပါဒီညမှာလည်းကိုရရှိလှုပ်ခဲ့တော်နှစ်ထောင်ကျော်ဒုံကယေရှုခရစ်တော်မွေးဖွားလာခဲ့တဲ့လာကူဆွေဒီစေပါအပြည့်ပြန်လဲရောက်ရှိလာတာဖြစ်ပါတယ်ပါဒီညစုဝေးပြီးမှတယောက်တနေရရှိတော်ညာလဲကိုရောရဲ့နှုတ်ကပတ်တော်ကိုခါယူတဲ့သားသမီးတို့ရဲ့အသက်တာမှာကိုရောရှိဖတ်ပြကေကောင်းချီးပေးတော်မူပါကိုရောရဲ့နှုတ်ကပတ်တော်ဝင်ငါတက်သိခါပေးတော်ကိုရောရဲ့အသားပေါ်မှာလဲသရှိတော်ဝင်းတော်ပေးသိပေးတော်မူပါယေရှုနာမကိုအမိပြုလဲလက်ဝတ်တော်အနာဆုတောင်းပါလေအဖပါရခင်အာမင်အာသူပဲပြရှင်ကရောက်စီတဲ့ပုံမှာကာယကောင်းချီးပေးပါစေ။ကျွန်တော်ထင်တယ်လျှက်တူတူတုတ်တုတ်လေးနဲ့ကျွန်တော်ပြောပါမယ်။မနေ့ပြန်ဆိုတော့အားလုံးပျော်မယ့်လူတွေဖြစ်ပါတယ်နော်။ဆိုတော့ကျွန်တော်ဘယ်နှယောက်ရှိလဲကျွန်တော်မသိဘူး။ဘာဖြစ်ဖြစ်ကျွန်တော်ခွင့်တောင်းတာထားတာကနှစ်ပတ်လို့ရှိပြီ။ဒါမဲ့ခွင့်မရတဲ့ခါမှလည်းမနေ့ပြန်ကျွန်တော်တွေ့ကတော့စိတ်မကောင်းဖြစ်မိတယ်။ဘလို့ပဲဖြစ်ဖြစ်မနေ့ပြန်ပါမယ့်လူတွေကကျွန်တော်အသိတော်တွေကเสียตมะတွေပါมาဖြစ်တယ်ဘာဖြစ်ဖြစ်ဖြစ်အဲ့ဒီမှာပါတဲ့လူငယ်မောင်မယ်များလည်းပျော်ရွှင်စွာနဲ့အတူတူပါဝင်မယ်လို့ကျွန်တော်မျှော်လင့်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အခုနဖတ်တဲ့စံပိုက်ကကပ္ပဥစ္စာခန့်ကြည့်တအပိုင်းငယ်30ကိုကြည့်တဲ့ခါမှာလေဘုရားသခင်ကအလွန်ကောင်းတယ်လို့ပြောတယ်ဘုရားဖန်ဆင်းသမျှအရာအလုံးထဲမှာမကောင်းဘူးလို့ဘုရားကမပြောဘူးအရာအလုံးကကောင်းတယ်လို့ပြောတယ်ဒါပေမဲ့ကောင်းတာကအပြစ်ထစ်မကြောက်ခင်မှာဘုရားကောင်းတယ်လို့ပြောပေမဲ့အပြစ်ထစ်ကြောက်တဲ့ခါမှာမကောင်းဘူးလို့ဘုရားပြောတယ်ဆိုတော့ခုနကကျွန်တော်တို့ဖတ်တဲ့ဒေသနာကျခန်းကြီးတိအပိုင်းငယ်9ကနေကြည့်တဲ့ခါမှာလေကျွန်တော်တို့နေအကြောင်းကိုပြောပြတယ်နေဟာထွက်လက်ဝင်လက်တပံပြည့်လက်တောင်လန်းသူလက်ရွယ်မြောင်းလန်းသူပြန်တက်ဤဆိုလိုတာကဘာကူပြုတ်ချင်တာလဲဆိုတော့တကယ်အခုကျွန်တော်တို့မြင်နေတဲ့နေလုံးကြီးကိုပြောပြတာမဟုတ်ဘူးကျွန်တော်တို့ရဲ့ဘဝတန်တရားကိုပြောပြခြင်းဖြစ်တယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးမှတမန်ကျမ်းစာထဲမှာတနည်းအားဖြင့်ပြောမယ်ဆိုရင်ပြက်ကတင်ကြောင်းကျွန်တော်တို့တွေ့ရတယ်အစစားမှာပင်တော့ကပ္ပဥစ္စာခန့်ကြည့်တစ်ကိုလေ့လာတဲ့အခါမှာပြက်ကတင်ကြောင်းဒီနေ့က2023နောက်နေ့ဆို2022ရောက်တော့မယ်ကျွန်တော်တို့တနည်းပြီးတနည်းနေ့တွေလားတွေကတရွရွပြီးကုံသွားတယ်ကုံသွားပေမဲ့အဲ့ဒီနေ့လားတွေကုံသွားပေမဲ့ဖရာရဲ့အမြင်မှာဖရာဖန်ဆင်းခြင်းမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာဒီဟာဒီပေကနေစလာတယ်လေဆိုတော့ကျွန်တော်တီးပံပင်ရရှင်တွေကလှုပ်ထတဲ့ပြက်ကင်ကိုကျွန်တော်သုံးနေတာမဟုတ်ဘူးဖရာကိုရင်ကဖန်ဆင်းတဲ့ပထမဒုတိယတတိယစတုထပြင်စမစတ္ထမဆိုပြီးတော့လေဖရာကိုရင်ဖန်ဆင်းတဲ့အဲ့ဒီပြက်ကတိန်ကိုဘေကနေစတင်လာတဲ့လေဆိုရင်ယေရှုခရစ်တော်မွေးဖွားတဲ့နေ့ကနေစပြီးတော့ကျွန်တော်တို့ဒီပြက်ကတိန်ကိုစတင်လာတာဖြစ်တယ်ဆိုတော့ကျွန်တော်တို့တချို့သောသူတွေကဘေပေါ်မှာချီခံပြီးတော့နေတယ်လေဆိုတော့အိုးငါနှုတ်နဲ့ဆိုတော့အသက်30ပြီးတော့မယ်30တနည်းပြီးတော့မယ်35နဲ့ပြီးတော့မယ်အသက်40ပြီးတော့မယ်အသက်35ပြီးတော့မယ်ဆိုပြီးတော့ကိုယ့်ရဲ့အသက်ကြီးချင်းငယ်ချင်းကြီးစင်ငယ်လိုက်ပုံမှာအခြေခံပြီးတော့ကျွန်တော်တို့ကပြောလဲပြောထားရှိတယ်။ဒါပေမဲ့ဘုရားကအခုနကျွန်တော်တို့ဖတ်တဲ့ဒေသနာကျမ်းကိုလေအသက်စိတ်လေးလာတဲ့ခါမှာရှေးကဖြစ်ပူးသောအရာတွေရှိတယ်။အသက်သောအရာတစ်ခုမှမရှိဘူးလို့ပြောတယ်နော်။အရာအလုံးကဘုရားရဲ့လက်ရာပဲဖြစ်တယ်တဲ့။ကျွန်တော်တို့ရဲ့အခုဒီကျမ်းစကားအရာပေါ့နော်။နောက်2022ရောက်တော့မယ်အကျွန်တော်တို့အတိတ်ကတော့တပိပိနဲ့ကြီးလာမယ်။ဒါပေမဲ့နောက်နှစ်ကလည်း2023ရောက်တော့မယ်။24 25 26 29ဒီလိုနဲ့နှစ်ပေါင်းများစွာအခုကျွန်တော်တို့ဖြစ်တန်းလာခဲ့တာဒီ
ne pa ne se pi do me di loka ma no အဲ့ဒါကကျွန်တော်တို့ဘယ်မှာစားတွေ့တယ်လဲဆိုတော့ဖန်ဆင်းခြင်းကနေစပြီးတော့ဘုရားသခင်ဒီကျွန်တော်တို့ကိုတန်တရားလေတကယ်သူလေစေတာဖြစ်တယ်အဲ့ဒီတန်တရားလေတကယ်သူလေစေတာကအခုနဒေသနာဆရာပြောသလိုရှေးခါဖြေးခေးပူသောအရာသည်ယခုဖြေးခေးသောအရာကဲ့သို့နဲ့တူတယ်လို့ပြောတယ်ဆိုတော့လောကမှာတိပံဘုရားရှင်တွေကပြောတယ်အခုဆိုတော့အသက်ဆန်းတွေဖြစ်ပေါ်လာတယ်အသက်ဆန်းတွေတုတ်တက်လာတယ်မမြင်ဘူးတာတွေမကြားဘူးတာတွေမခံယူဘူးတာတွေမသိဘူးတာတွေနားမလည်ဘူးတာတွေကျွန်တော်တို့မြင်ပေမဲ့ဒီအရာတွေကအသက်ဆန်းမဟုတ်ဘူးတဲ့တမန်ကျမ်းစာကပြောပြတာပေါ့နော်ဆိုတော့အခုနကျွန်တော်တို့ဖတ်ရအောင်ဒေသနာခန့်ချစ်တိအပိုင်းငယ်တစေကျွန်တော်တို့တစေကနေပြန်ကြည့်မယ်ကြည်ပါအသက်ဖြစ်၏ဟုဆိုရသောအမှုအရာတစ်စုံတစ်ခုရှိသလိုထိုအမှုအရာသည်ငါတို့အရင်ရှေ့ကာလ၌ဖြစ်ပူပြီကျွန်တော်တို့အတွက်အခုအသက်ဆန်းဖြစ်ပေါ်လာသောအရာတစ်ခုမှမရှိဘူးတိပံပညာရှင်တွေကအသက်ဆန်းတွေလုပ်တယ်လာကဘာပေါ်မရောက်ဖူးတဲ့လူကလာကဘာကိုရောက်အောင်သွားတယ်သွားတဲ့လူအတွက်ကတော့အသက်ဆန်းမဟုတ်ပေမဲ့မရောက်ဖူးတဲ့လူတွေအတွက်ကတော့အသက်ဆန်းဖြစ်တယ်ဒါပေမဲ့တမန်ကျမ်းစာအရာဆိုရင်နောက်နဲ့2022ကလည်းအသက်ဆမဟုတ်ဘူး2023ရောက်တဲ့ခါမှလည်းအသက်ဆမဟုတ်ဘူးကျွန်တော်တို့အသက်ကြီးတာလည်းအသက်ဆမဟုတ်ဘူးကျွန်တော်တို့အသက်ငယ်တာလည်းအသက်ဆမဟုတ်ဘူးဖယားရှိမှကျွန်တော်တို့ကအရှိကဖြစ်ပူးသောအရာကဲ့သို့အခုလေးဖြစ်နေတာဖြစ်တယ်အဲ့ဒါကကျွန်တော်တို့ဘဝကိုပြန်တုံ့တဲ့ခါမှမရှိတယ်ဆိုတော့အချင်းကိုနော်ဖယားကအတူတကွအားလုံးတန်းသူညီသူတရက်မှာ24နာရီတရက်မှာ12နာရီနေ့ကို12နာရီညမှာ12နာရီအားလုံး24နာရီတန်းတူညီမြအောင်ပေးထားတော့ဖရသည်အရင်တုန်းကအထုဆမဟုတ်တော့ဘူးအားလုံးတန်းတူညီသူစွာဖြင့်အသက်30တိအသက်20တိအသက်50တိအသက်20နှစ်တိအသက်19တိ30နှစ်တိဖရကတန်းတူညီများကျွန်တော်တို့ကိုပေးထားတော့အချိန်ဖြစ်တယ်အဲ့ဒါကဖရရဲ့ပြတ်ကြင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကနှုတ်နဲ့2022ရောက်တဲ့ခါမှာကျွန်တော်တို့သာပြောင်းလဲမယ်ဖခင်ကဘယ်တော့မှမပြောင်းလဲဘူးအဲ့ဒါကြောင့်အပိုင်းရဲ့71ကိုကြည့်တဲ့ခါမှာနှုတ်ဖြစ်လက်တန်းသောအမှုအရာတို့ကိုလေထောအမှုအရာနှုတ်နဲ့ဖြစ်လက်တန်းသောသူသည်မေးလျောချလိမ့်မည်အဲ့ဒါကျွန်တော်ရဲ့သဘောတဘွားဖြစ်တယ်အခု2017 73ကိုတတိယလာမသိဘူး2013မှာပေးတဲ့ဖခင်ပေးတဲ့အချိန်ကအတူတူပဲအခုလည်းအတူတူပဲ2014ရောက်တဲ့ခါမှာပေးတဲ့အချိန်စရနဲ့အခုနဲ့အတူတူပဲအဲ့ဒီအချိန်ထဲမှာပဲကျွန်တော်တို့ကဘလို့အသိရှင်တယ်လေဆိုတာပဲအရေးကြီးတယ်အခု2022ရောက်တဲ့ခါမှာလေကျွန်တော်ကျမတို့ဘယ်လိုဖျားနဲ့အသိရှင်တယ်လေဆိုတာကဘာဥစ္စာခန့်ချစ်တိအပိုင်းငယ်33အရာဖျားကသူဖန်ဆင်းတဲ့အရာထဲမှာမကောင်းဘူးဆိုတဲ့ဟာတခုမှမရှိဘူးအကုန်လုံးကောင်းနေတဲ့ it was very good လို့ပြောတယ်ဆိုတော့ဒီနေ့ဖခင်ဖန်ဆင်းတော့အရာကောင်းပင်မဲ့ကျွန်တော်တို့နေတဲ့အတ္တကမကောင်းဘူးဆိုရင်ဖခင်ဖန်ဆင်းတော့အရာဒီဘလို့ပဲကောင်းပင်မဲ့ဖခင်ဖန်ဆင်းတော့အရာကောင်းတော့အရာကိုကောင်းတော့အရာကဲသူကျွန်တော်တို့တွေးရမှာတော့မဟုတ်ဘူးဒါကြောင့်ဖခင်ကကောင်းကင်နေမြေကြီးကိုဖန်ဆင်းတဲ့ကပထမနေ့ဒုတိယနေ့တတိယနေ့စတုထနေ့ပြင်းစမနဲ့စတ္ထမနဲ့ဆိုပြီးတော့တတ္တမနဲ့ရောက်တဲ့ခါကျတော့ဘုရားကသူကိုယ်ရင်နပြီးတော့ကောင်းချီးပေးတယ်လို့ပြောတယ်။ဆိုတော့အဲ့ဒီဘုရားဒီယနေ့မနေ့နောင်ကာလမပြောင်းမလဲအသိရှင်ပြီးတော့ကျွန်တော်တို့ကိုကောင်းချီးပေးခြင်းတော့ဘုရားဖြစ်တယ်။ဒါကြောင့်ကပ္ပဥစ္စာကဘုရားပေးတဲ့အချိန်စရာပြားကတိသည်နောင်နှစ်ပေါင်း34စေကျော်တဲ့ခါမှလေကျွန်တော်တို့ကိုထပ်သူထပ်မြပေးအောင်မဲ့ကောင်းချီးပေးအောင်မဲ့ကျွန်တော်တို့ရဲ့အတူပါရှိမဲ့အီမာနွေလဖခင်ဖြစ်တယ်ဆိုတာလုံးဝမမေ့ဖို့လိုတယ်အခုနကျွန်တော်တို့ဒေသနာကိုဆရာကလေဆိုလိုမွန်မင်းကြီးကမိမတထောင်ယူတဲ့ခါကျတော့ကောင်းတာလေးတွေ့တယ်မကောင်းတာလေးတွေ့တယ်အမှဆိုရင်သူ့ရဲ့ခမည်းတော်ရဲ့အမွေကိုခံပြီးတော့သူ့ရဲ့သားတော်ခင်မှာဖခင်ကောင်းချီးပေးတာတည်အော်လို့ဖွေအောင်ဤတိလတိုင်းပြည်ကိုထူးဆန်းစွာနဲ့အံ့ဩဖွေရာ
ညပညာကိုဖះရှင်ကနေရတဲ့ခါမှာသူ့ရဲ့ခမီးတော်ကဲ့သို့ဤဒီလာတိုင်းပြည်မှာနှစ်ပေါင်း40အောက်ဆုပြီးတော့ဖះရဲ့ကောင်းမြတ်ခြင်းကိုလည်းခံစားတယ်မကောင်းတဲ့အရာကိုလည်းသူခံစားတယ်နောက်ဆုံးမှသူဝန်ခန္ဓာကခတ်သိမ်းသောအရာတို့ဟာအနာတ္တတက်ဖြစ်တယ်လို့သူကတော့ဝန်ခံတာဖြစ်တယ်ဒါကြောင့်ခုနကကျွန်တော်တို့ဖတ်တဲ့ထဲမှာလေဘာနဲ့ခိုင်းနိုင်ထားတယ်လဲဆိုတော့နေလုံးကြီးနဲ့ခိုင်းနိုင်ထားတယ်အခုဒီနေ့ထွက်တဲ့နေလုံးကြီးဟာလေမယုံရင်ကြည့်ပါဒီနေ့ကျွန်တော်တို့ဘယ်နေရလဲဆိုတော့30ရက်အခုဆို3ရက်ဖြစ်ပြီဒီနေ့ထွက်တဲ့နေလုံးဟာမနေ့ဖြန်ဆွီဒီစင်ပါ3ရက်မနေ့ပိုင်းမှာဖြာထွက်မဲ့နေလုံးကြီးနဲ့အတူတူပဲဖြစ်မှာဖြစ်တယ်ဆိုတော့မလေးရှားမှာထွက်လာတဲ့နေလုံးကြီးတွေလေတောင်ဝင်ရိုးဆွဲမှာထွက်လာမဲ့နေလုံးကြီးပဲဖြစ်တယ်ဒါပေမဲ့နေနေညပဲကြွားရင်ကြွားမယ်နေလုံးကြီးကတော့အတူတူပဲအဲ့ဒီသမူးထဲမှာတသားထဲမှာနေလုံးအောက်ထဲမှာနေတော့သူအားလုံးဒီဖခင်ကကျွန်တော်တို့ကိုဖန်ဆင်းတဲ့အခါမှာအချိန်ဒီ12နာရီညမှာ12နာရီနေမှာ12နာရီပေါင်းလို့ဆိုရင်24နာရီဖခင်ပေးတဲ့အဲ့ဒီအချိန်ထဲမှာကျွန်တော်တို့အသုံးပြုတတ်မယ်ဆိုရင်ဖခင်ရဲ့ကောင်းမြတ်ခြင်းဒီတာ၍မြင်တွေ့စီမှာဖြစ်တယ်ကျွန်တော်တို့အားလုံးသိတယ်ယောဟန်အခန်းကျ17အကြောင်းကိုလေ့လာတဲ့အခါမှာကျွန်တော်တို့အားလုံးသိပြီးသားဖြစ်တယ်။မာရိနဲ့မာသကသူ့ရဲ့မောင်လေးဖြစ်တဲ့လာဇရုတည်သွားတဲ့ခါမှာလာဇရုတည်သွားပြီးတော့တင်းကျိုက်ကိုမရောက်ခင်မှာသူကပြောတယ်ကိုရောတဲ့တင်းမှာအချစ်ဆုံးဖြစ်တဲ့သူတယောက်ရှိတဲ့လာဇရုသူဖျားနာနေတယ်တဲ့။အခုသူဖျားနာတဲ့အတွက်ကြောင့်သူ့ကိုပြောပြသွားပြီးတော့လောက်ပါအောင်လို့ပြောတဲ့ခါမှာသူဟာတေနာမဟုတ်ဘူးတဲ့သူ့ကိုဘုံတော်ထင်ရှားဖို့အတွက်ဆိုပြီးတော့သူ့ရှိမှာမတော်ဘူးတကိုးတကားကြည့်ကမတော်တာ။ဘာကြောင့်လဲဆိုတော့ဖယားကအချိန်နဲ့အလုံးလုံးတဲ့ဖယားဆိုတာသူတို့နားမလည်ဘူး။ဖယားကအချိန်နဲ့တပြင်းညီကောင်းကြည့်ပေးတဲ့ဖယားဆိုတာလေသူတို့နားမလည်။နားမလည်တဲ့ခါပါပြောလေဆိုတော့အဲ့ဒီမှာယေရှုကအချိန်နဲ့ပြောပြတယ်။တရက်မှာတဲ့12နာရီရှိတယ်မဟုတ်ဘူးလားတဲ့။အကေရွေး12နာရီထဲကနေမှာတော်တော်သူကခလုတ်တိုက်ဆံမရှိဘူးတဲ့။အကေရွေးညမှာသွားလို့ရှိရင်ခလုတ်တိုက်ပြီးတော့လေးသွားမှာဖြစ်တယ်တဲ့ဒါကြောင့်အဲ့ဒါကိုယေရှုကသူ့ရဲ့တပည့်တော်တွေကိုပြန်သုံးပြန်တဲ့အခါမှာလေအချိန်ကြောင်းနဲ့အဲ့ဒီမှာပြောပြတာတွေ့ရတယ်ဆိုတော့ကျွန်တော်တို့ကပ္ပဥစ္စာကဖျားဖန်ဆင်းတဲ့အခါမှာလေအချိန်နဲ့တပည့်ကြီးဖန်ဆင်းပြီးတော့ဖျားဖန်ဆင်းတော့အရာအလုံးထက်ပါအရာအလုံးကောင်းတယ်လို့ပြောတယ်ဆိုတော့ကျွန်တော်တို့အတွက်ဒီနေ့ဖျားဖန်ဆင်းတော့အရာအလုံးကောင်းပေမဲ့ကျွန်တော်လက်ထက်မှာရောက်တဲ့အခါမှာကျွန်တော်အသက်တာတိတ်ကိုရောက်တဲ့အခါမှာတော့ဖခင်ရဲ့လေးရာတော်တွေကိုဖြစ်စီပြီးတော့ဖခင်မြင်တကယ်သူဖခင်ကောင်းတယ်လို့ပြောတကယ်သူကျွန်တော်တို့မမြင်နိုင်တော့ဘူးဖခင်ကကောင်းတယ်လို့နားထောင်တကယ်သူကျွန်တော်တို့နားမထောင်နိုင်တော့ဘူးဖခင်အရင်ကောင်းမြတ်တယ်လို့ဖခင်ကခံယူစေခြင်းတကယ်သူကျွန်တော်တို့မခံယူနိုင်တော့ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုပေးတဲ့အချိန်ကအတူတူပဲကျွန်တော်တို့ကဘာမှာဘီလျာနာတစ်ထည့်ဖြစ်တဲ့ဘီလကေအတွက်တရက်မှာ24နာရီကျွန်တော်တို့ပိုင်ဆိုင်ခွင့်ရတယ်ဆိုတော့ကဘာမှာဘီလကေအတွက်ဖျားဖန်ဆင်းတဲ့နေလုံးကြီးဟာလဲဝင်လဲထွက်လဲဖြစ်ပေမဲ့ကျွန်တော်တို့အပါဝင်ကျွန်တော်တို့အတွေ့လဲဝင်လဲထွက်လဲဖြစ်တဲ့နေလုံးကြီးကဲ့သို့ကျွန်တော်တို့ဘဝဟာတန်တရားလင်းနေတာဖြစ်တယ်လို့အခုနဒေသနာဆရာကအခန့်ကြည့်တဲ့အပိုင်ငယ်ကငါးကနေကြည့်တဲ့ခါမှာလေအသိလင်းပေါ်ပြထားတယ်အဲ့တော့တိပံပညာရှင်တွေကသူတို့ပြောတယ်အထူးဆန်းတွေဖန်ဆင်းပေမဲ့အထူးဆန်းတွေတည်ထွင်ပေမဲ့အထူးဆန်းတွေသူတို့လောက်ချင်ပေမဲ့ဖယားအတွေ့ကြတော့အထူးဆန်းတွေမရှိတော့ဘူးတဲ့ဖယားအတွေ့ကအစ်စ်တွေမရှိတော့ဘူးတဲ့ဖယားရဲ့လက်ရတော်နဲ့ကင်းလွတ်တော့အရာတစ်ခုမှမရှိဘူးတဲ့ဆိုတော့ကျွန်တော်တို့အတွေ့ဒီနေ့ဖယားပေးတဲ့အချိန်ဒီနေ့ကျွန်တော်တို့အတွေ့ဖယားပေးတဲ့2020 21အခုကုန်သွားပါပြီခရစ်မတ်လေကောင်းကောင်းမွန်မွန်မကျင်းပါပဲနဲ့ကုန်သွားပြီဒါပေမဲ့အဲ့ဒီအချင်းကိုကျွန်တော်ပြန်ရချင်တယ်ဆိုရင်ရလို့မရတော့ဘူးအခု2022ရောက်တော့မယ်2022ရောက်တဲ့အခါမှာလေဒီတိုင်းမဲ့အချင်းကတော့ဖျားပေးသောအရာကတော့တည့်ရမှ24နာရီပဲအားလုံးတန်းသူအဲ့ဒီအချင်းကိုမိတ်ဆွေနဲ့ကျွန်တော်လည်းပိုင်ဆိုင်တယ်အဲ့ဒီအချင်းထဲမှာကျွန်တော်ဖျားနဲ့ဘယ်လိုအစားပြုပြီးတော့ဘယ်လိုသွားလာမလဲဆိုတာပိုရေးကြည့်တယ်ဘာကြောင့်လဲဆိုတော့ကပ္ပဥစ္စာမှာဖျားကပထမနဲ့ဒုတိယနဲ့တတိယနဲ့စတုထနဲ့ပြင်စမနဲ့စတ္တမနဲ့ဆိုပြီးတော့ဖျားဖန်ဆင်းတဲ့ခါမှာ
It was very good to know for it. So ro phaya ban sin thaw ya a long tin ma kaung da chi be phaya ban sin ni da mae akhan chi ni yauk de kha ma akhan chi tong yauk de kha ma le kapao chan akhan chi tong ma a pye the cha yauk de kha ma kaung da le kaung da ma myin daw hu ma kaung da le ma kaung da lo ma myin daw hu kaung da le ma kaung da lo ma myin daw hu te cha na thong sai chin ne phaya ka kaung de lo pyo daw a ya a long ma kaung de lo ma myin daw hu ဖះကကောင်းတယ်လို့ကြားတဲ့အရာအားလုံးကလည်းကောင်းတယ်လို့မကြတော့ဘူးဖះကမိသားရဖွေးတာကောင်းတယ်ဆိုတဲ့အရာအားလုံးကလည်းမိသားရပြတ်သွားပြီဆိုတော့ဒီနေ့ဖះအလိုတော်ရှိတာကကျွန်တော်တို့ဘဝမှာနောက်2020ရောက်မယ်23ရောက်မယ်24ရောက်မယ်25ရောက်မယ်30ရောက်မယ်40ရောက်မယ်တစ်နှစ်နဲ့တစ်နှစ်ကျွန်တော်တို့ဆရာထောင်းလာမယ်အသက်ကြီးပေမယ်အဲ့ဒီထဲမှာဖះရဲ့ကောင်းမြတ်ခြင်းကိုကျွန်တော်အသိမှာဖះကဘာတွေပြုခဲ့တယ်လဲဖះကကျွန်တော်ကိုဗာပြုတ်ခဲ့ပြီးပြီလေဖះကကျွန်တော်တို့အချိန်ဘလောက်ပေးလေတရက်ကို24နာရီအဲ့ဒီတည်းမှာကျွန်တော်တို့အပါဝင်ဖြစ်တယ်အာသူအသွေးကြတော့ကောင်းချီးပေးတယ်သူကတော့ကောင်းချီးရတယ်သူကဖះနဲ့နှိကတ်တယ်သူကတော့ဖះမနှိကတ်ဘူးဆိုတာကကျွန်တော်တို့ဖះရဲ့ကောင်းမြတ်ခြင်းတွေကိုမတွေးသေးလို့ပဲဖြစ်ပါတယ်ဒါကြောင့်တိပံပညာရှင်တွေကဖះမရှိဘူး it was very doubt သူတို့ကတန်ရရှိတယ်ဖះကိုဘာကြောင့်လဲသူတို့လုံနိုင်တဲ့လောက်ကိုလောက်တယ်လက်ကဘာပေါ်တွေတက်လာတယ် UK နိုင်ငံသားအမေရိကမှာအခြေချတဲ့သူကမကြခင်ကကျွန်တော်တို့အင်ကာဂျူပေါ်မှာတက်ဖို့ဆိုသူကိုရင်ကဘီလီယံအန်ပေါင်းများစွာကိုရင်းနှီးမြှုပ်နှံပြီးတော့သူကအာကာသယင်ကိုတိဆောက်တယ်ဒါပေမဲ့အာကာသယင်တဝက်လုံးအပြည့်ပြည့်ဆိုင်ရာအာကာသယင်နာစခန်းရောက်တဲ့ခါကျတော့အော်တန်တရားတွေဖြစ်လာတယ်အဲ့ဒီအရာတွေကဖန်ဆင်းချင်းကနဲ့သူတို့မသိတဲ့ခါကျတော့လေဒီပပညာရှင်ကအိုးဖះရှိတယ်ဖះရဲ့ဖန်ဆင်းခြင်းကကျွန်တော်တို့အခုမှသိတာဖះကစကြဝဠာဖန်ဆင်းကလေးကဖះရဲ့ကောင်းခြင်းမကောင်းခြင်းမဟုတ်ဘဲနဲ့ဖះရဲ့ကောင်းခြင်းတသက်တွေရှင်းနေပြီးသားဖြစ်တယ်ဆိုတာသူကပေါ်ပြပြီးသားဖြစ်တယ်ဒီပပညာရှင်တချို့ကဆိုတော့ဒီနေ့ကျွန်တော်တို့ဖះပေးတော့အရာကျွန်တော်တို့တဲ့အားလုံးတရက်မှ24နာရီတပတ်မှ9ရက်တလမှရေပေါင်း30တနေ့မှ365ရက်ရက်ထက်ရက်မှာ366ရက်ဖះဖန်ဆင်းတော့အရာအားလုံးထဲမှာတန်သူဖြစ်တယ်သူ့အတွေးကပိုတယ်သူ့အတွေးကနေတယ်သူ့အတွေးကမများဘူးသူ့အတွေးကကောင်းတယ်ဆိုတော့မရှိဘူးဖះကကပ္ပဥစ္စာကရေကဖန်ဆင်းကရေကအလွန်ကောင်းတယ်ဆိုတော့အရာဒီကျွန်တော်တို့အတွေးဖြစ်တယ်ဒါကြောင့်မနေ့ဖန်ဆွီဒီစင်ဘာတရက်ရောက်ပြီယေရှုကမွေးဖွားလာတော့မင်းသူမဟုတ်တော့ဘူးယေရှုကမွေးဖွားပြီးပြီဒါမဲ့သူ့ကိုအောင်မေးတော့အနေနဲ့ကျွန်တော်တို့ကဒီဇင်ဘာလ25ရက်နေ့တိုင်းနေ့တိုင်းဒီခရစ်မတ်ကိုကျင်းပရခြင်းဖြစ်တယ်။အဲ့ဒီခရစ်မတ်ကျင်းပသည်ဖြစ်စေမကျင်းပသည်ဖြစ်စေအစဉ်ပြေသည်ဖြစ်စေမပြေသည်ဖြစ်စေဖျားပေးတော့အရာကတန်းတူပဲဖြစ်တယ်။သူကဗုဒ္ဓမောလို့သူကတခြားဘာသာမောလို့သူကခရစ်ယာန်မောလို့သူကဒီလူမောလို့သူကအယူဆလို့သူကကောင်းလို့သူကတော်လို့တီးလို့ဖျားနဲ့နိကလို့ကျွန်တော်တို့တွေ့ဖះကဒီလိုမျိုးဖះမဟုတ်ကျွန်တော်ကသာဒီလိုမြင်ကောင်းမြင်ပါလိမ့်မယ်ဖះက24နာရီစလုံးတန်းသူပေးတော့ဖះသည်အစဦးနဲ့ဖះကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့အခါမှာအပိုင်ငယ်အခန်းကြီး1အပိုင်ငယ်31မှာ it was very good ဒီရသည်အလွန်ကောင်း၏လို့ပြောတဲ့ဖះသည်ယနေ့မနေ့လောင်ကာလမပြောင်းမလဲကျွန်တော်နဲ့အတူပါရှိတယ်အီမာနွေလာဖျားဖြစ်ပါလေဆိုတာဒီနေ့ကနှုတ်ကပတ်တော်အားဖြင့်အားလုံးအတွေ့ခွန်အားပေးချင်တာဖြစ်ပါလေရောက်စီတဲ့ပုံမှာဖျားရှင်တာရဲ့ကောင်းချီးပေးပါစေဆိုတော့ဆူတောင်းခြင်းနဲ့အဆုံးတက်ရအောင်ပေါ့နော်ခဏဆူတောင်းရင်အောင်အသက်ရှင်ကောင်းမြတ်သောဖျားယေရှုတော်ကြီးမားလာကြောင်းဝန်ခံနေအဖဖျားကိုရောဖဖျားရှင်ဒီကွန်လွန်ခဲ့တဲ့2020ကနေစပြီးဒီနေ့2021တိပို့ဆောင်ပြီးဒီကာလမကြိုက်ခင်အချိန်တော်တည်းမှာသာသမီတော် AD 2020ဖြစ်တန်းတော့မှာဖြစ်ပါရင်အဖဖျားပြင်ဆင်ကောင်းချီးပေးတော့အချိန်နာရည်တိလုံလောက်တယ်အားလုံးတို့တန်းသူဖျားပန်ဆင်ကောင်းချီးပေးတယ်ဒီကောင်းချီးပေးတိပြီးဒီကာလအဖဖျားရှင်ကဒီ2020ရောက်တဲ့ခါမှာလေတာရွေးကိုရိုနာနှိကတ်တော့သူကိုယ်တော်ဖျားရှင်ရဲ့ကောင်းမြတ်တဲ့အတိတ်ဘဝကိုပြန်လည်စဉ်းစားရင်ကိုရုက
ချင်းမြတ်တာတာတော်သခင်ယေရှုခရစ်တော်ဖခင်ယေရှုတော်နဲ့ဂရုဏာတော်တန်ရှင်တော်ဝိညာဉ်တော်ဖခင်ယေလမ်းပြဆူဆန်အောက်ဆုကောင်းချီးပေးခြင်းတော်သည်ဒီနေ့ယနေ့တော့ပါဝင်ကြကုန်တော်တာသမီးချင်းရဲ့အယောက်စီတိုင်းပေါ်၌ယခုမှစ၍ကာလအစဉ်မြဲတည့်ရောက်တည်ရှိဒီနေပါစေတော်အာမင်အာမင်အာမင်ပါဝင်ပေးတဲ့အယောက်စီတိုင်း